快点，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 
လူတွေကတော့ဗေးကျဲလုံးတဲ့လူတွေအဲ့ဒါပေါ့။ဘယ်လိုလဲ။ဘယ်လိုဆိုတော့။ဟေးလိုက်တော့တွေ့တော့လား။ဒီနေ့စီတာပြန်ရရှင်းနေတော့ခေါင်းခုလေးငါတူဝါဖြစ်သွားပါရောဘောပါနော်ခါတော့ဒီလိုက်စားပြကတော့ပေါ်သွားခဲ့ပြီဗျာတို့ရမလို့ရဘူးရလေဘိုးရေအဲ့ဘိုးပြန်ပြေးမယ်ဘိုးပြန်ပြေးရပါလေဘိုးရေအငတ်ဘိုးရေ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 ဘိုးဘိုင်းအဲပြန်မလာတော့ဘူးလားဟေးပြန်မလာတော့ဘူးဒါပြီဒါပြီဟိုဘက်ကမဆော်မရောဘူးဟိုဘက်ကညာလာခမ်းမှာပြန်ပါရှေ့ဦးကြီးတွေ့ရတယ်ဒီနေ့ကြီးဒုက္ခတွေတော့ပြောင်းတယ်ခမ်းမှာအိမ်မှာအိမ်မှာဆိုညာဝေးဝေးဝေးတယ်ဘိုင်းအဲဂျပူအောင်မောက်လာတဲ့ဂျပူဂျပူတဲ့အခါမှာမီးပြလို့3 1ပြတိုင်းပါနော်မရဘူးဒီမအိပ်ပြန်ဟေးဒါကိုဒါပဲဒါပဲဟုတ်ပါတယ်ဟုတ်တယ်ဘုံဘွားပြန်ပြီပါနော်မင်းမသာကြီးပိုက်တော့တော့ဘေးရမာထားပါလေလို့အင်္ဂလန်ကနေပြောဟေးဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဒူးပြီးပါဗျာအားတော့ပါသားပွဲပါတော့နေစဘလုံးနဲ့ပွဲရတော့ပြည်လိုက်နိုင်တော့ပါပြီနော်ဒါနဲ့ဘူးဘူးပြီးတော့ဆက်နေတယ်ခေါ့ဟောနေခေါ့မမ်းပြီအဲ့ဒီကအဲ့ဘာဝါဆိုတော့တိုင်းအောက်ကအဲ့ဒီကသုံးလုံးလေးလုံးအရှိပါသေးတယ်နော်ဘူးကြီးကရွေးခွေးပြူလာစားမှာဘာလို့ပြောမှာပွဲရတယ်ဘူးကြီးအခုဆိုအဲ့ဘာရွေးခွေးပါလာဘူးကြီးတို့အဲ့ဘာတည်းဘာလဲဘာလဲအာဟေးဦးတော်မောင်ဒီကခက်ခွဲပြီးလဲမယ်လုံးဘုန်းကြီးတို့ကြွရပါပါရောကြွရပါလားကြွရပါကြွရပါအေးဖုံးချောက်လို့ပါနော်ငါလည်းဘာလဲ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 ဘလို့ဖမ်းမလဲလို့ဘလို့ဖမ်းမလဲပြောဖေးလိုက်ဖေးလိုက်ပါဟုတ်ပါလေအသေးပါနော်နှစ်ကညစ်တာပါလိုက်ရချတာမဟုတ်ကြီးအကိုကြီးဖုံးကနော်ကျွန်တော်ဖုံးလေးဆုပ်နေတော့လိုင်းကြကြွားတာပါနော်တောင်းမှန်ပါလေဖုံးဆုပ်နေလို့ပါအကိုနော်တောင်းမှန်ပါလေဗျကြည့်ပါနော်ကိုကြီးနမီလေးကိုကြီးမခေါ်အသေးဘူးနော်ကွန်မန့်လေးမရှိရင်နားလည်ပေးပါဗျာနော်တို့တို့မှာချင်းလုံးတော့မနေ့ဖမ်းချောင်းမရရဗျာမိသားရက်ခူအဖြစ်ပဲပြောနေကြတယ်လို့ရမ်းနောက်လာပါနော်အစ်စိတ်ဘလူဆယ်မှာလဲလို့မေးစေကျော်အဲ့လိုအရင်အနောက်ကကျွန်တော်မပြောတော့ဘူးကျော်ကျော်ရဲ့ဒီနေ့ဒီနေ့ဘယ်လိုလဲပြောရအောင်နော်ပြောပါသေးလားရုပ်ဖို့ရှိတော့ရလားလိုက်လိုက်ကိုပေးမလို့ဒိတ်တောင်းမှန်တယ်မရအတိအပြောသေးတယ်ဟုတ်တယ်နော်ကျွန်တော်ပွဲကောင်းလို့လိုက်ချလိုက်တာပြန်နော်ကြည့်ရဒါကြည့်ရပြီများလို့ကြည့်တယ်ဗောလိုက်ချတာကြည့်ရကြည့်ရတယ်နော်အရင်ငောက်တာပဲလို့ဒါစီငါလာလို့ရပါနော်မြောက်လို့39ရက်ပွက်ပါနော်ပြီးတော့ပတ်လမ်းပေါ်ပါပါနော်ဟာရဲလေဟာရဲလေရအောင်ဟာမကြီးဝဲဟုတ်တယ်ခိုးရတဲ့တည်းရနေတဲ့တည်းမှမဟုတ်တာတကယ်ထူးရဲ့လူမှသွားခိုးတာလေဟေးဟေးဟာအဲ့ဒါရဟုတ်ပါတယ်အခုလိုမှပါတယ်တမပဲလို့ဟေးဘယ်တော့ပါနော်ရာ3 off ဖြစ်သွားပြီနော်3အိတ်တရားလားအိတ်ကပြန်ရပြီလားလိုက်တော့လိုက်သွားရဗျာ3 off မတူပါဟုတ်တယ်ကိုပွဲရတကယ်ကိုမြိုက်ဆိုင်ရက်ကြည့်ကောင်းနေမှာနော်ဖုံးနေတယ်သတိထားမှာဟေးအေးပန်ဟေးအော်အဲ့ဒါကဘာလို့မဟုတ်ဘူး3 off ပါပဲနော်3 off ပါမ3 off ပါဟုတ်ပါတယ်နော်ကျွန်တော်ဘူးလာရန်ပြောလို့ရတယ်ဟုတ်ပါဘူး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 ဟုတ
ပါမလို့ရေးရှိပါမလို့အာခပါရေးပြန်ပြီးတော့ပါပြီးတော့အထက်ပဲလာအာမဟုတ်ဟုတ်ပြန်ရရရခဏပြရှိပဲချလာမိလေပြောရပါလောက်လေချင်းလာနိုင်ကြတော့အဓိကမဟုတ်ဟောပါလေဗျာလွန်လာကန်နေလိုပဲလေလူတွေကချင်းဝဲအောင်ဆိုင်နေတခေါ်တော့ချောင်းနေရပါဗျာအဲ့ဒါတော့ပြုတ်လို့မရအောင်နော်ပါလေမမကြီးပဲဘာလို့လဲဆိုတော့ အဲ့ဒါကမင်းသားရတော့43ပါနော်43ပါအဲ့ဒါအနောက်ဖုန်းတွေပါအဲ့ဒါအနောက်ဖုန်းတွေပါပေါ်ကျော်ပြူရအနောက်ဖုန်းတွေလည်းလွင့်ကြပါနော်အူပူပါကျွန်တော်ဘာရက်ကောက်ကဟမ်ဘာရက်ကစင်ကြီးဖုန်းရက်ကောက်လीအစင်ကြီးဖုန်းရက်ကောက်ကနော်အူပူလည်းလွင့်ကြပါဟမ်ရှိစားပေးအဲ့လောက်ရောဟုတ်တယ်စင်ကြီးဖုန်းရက်ကောက်ကနေပြီးတော့အဲ့လိုလေးလေးလွင့်ပါတယ်ကျွန်တော်တော့ဝန်ထမ်းမရနေပြီးတော့1 plus နဲ
好吧的，吴姐。吴姐不用录了。老板呢？你讲，一百来几万毛？Three four 啊！你们没得钱，阿弟不得，反正阿弟过来抢啊！哎喽 ，OK， 马上演点。哎喽，接下来啊，接下来来录你了呢。表演了没有？OK OK。哎呀，少了阿婆一点了，你们也不得行，老六你吧，我们北面我们不得行啊。阿婆一点了，没有，俺在交代的。俺在交七十对嘛，年轻人，年轻人，对对。没碰了，俺把那北面，阿婆一毛。没啊，老瓜，俺从不丢路嘛，就为他背的。你奶奶爸爸安哪办的？别彪啊！啊，别彪，那不是来彪的，来来看。叫人彪嘛，那。啊，来个战队哦，那不咯？好像人家嘛，可比是个比赛嘛，那可以做比武赛。三百两，哦，是对吧？那明天三百多块包了对吧？明天三百多块包了，对吧？明天啦，下一个明天了，还弄不弄？下一个明天他妈几点了？下一个明天呀？啊，都来几个？下一个。俺这都六，没工，刚没有刚没得，俺六百块，挺好的，挺好的，对不对？阿姨，别那干呢！阿姨，别那干呢！来喽，李四八的。谁来没陪我的？哥俩打那个没拿嘛来，哪个嘛？哥俩哪个嘛？四对吧？哎，你叫我呢？喂，我。他跑完了。那个他十跑吧，都要把那个小马，你要把那个零马吧的。哎。四八遍。五八遍。那没没完。五八遍那我们。你看，旮旯青年够没？多少十七年的，八五七的。对，南岗。啊，那个山东家工，山东家工头，那不。
ရှင်တံမှုတိရဲ့အဲ့ဒါဘယ်မှာစုထုတ်ရမှာလဲလို့ကိုကြီးကဟိုပေါ်ပြောတယ်ငါဆက်ရတော့မြင်ပါလားဆက်ရတော့ရအောင်ဘိုးကြီးဘိုးကြီးတို့လားဘိုးကြီးဘိုးကြီးတို့ဘယ်မှာပေါ်ဆိုင်ရဲ့ဒီစေမင်းလာလေးလေးရမ်းချောတဲ့စစ်ဖို့ပါနေပါလေစစ်ဖို့ပါဗျာရောက်တော့မင်းလာလေးမလွယ်ဘူးဟာဟုတ်တယ်ကွနော်ဟုတ်တာဖုံးပြောင်းရတာဖုံးဆုပ်သွားလို့ဗျာနော်ဟုတ်တာများတော့သုံးနေဖို့ရက်ကွပါနော်အဲ့ဒါအဖက်နဲ့မလို့လင်းနေရဘူးရေတောင်လိုက်ကြည်ပါလေရေတောင်လိုက်မှဝင်ကြည့်လို့ရနော်ဟောဖုံးစစ်ပါနော်ဖုံးစစ်ပါနော်ကွနော်Hey! Hey! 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 ကြော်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 က
ဘာလို့လဲဘာနဲ့ပေါ့ဆိုတော့တော်တယ်ဘောဝင်တော့မန်လေးကတော့ကျွန်တော်ကဖြေးပြီးလို့မတတ်ပါဘူးเนาะကျွန်တော်အသေးအချို့ဘုံပါเนาะကာယကာချင်းလည်းမောကာယကာချင်းဖြေးဖိုင်ပါလေအသေးအချို့သူလက်ခံမှာဖြေးမှာပွဲပါနော်ဆယ်ဘိုက်ပါကြက်ကွာရအောင်ရအောင်လို့အေးအဲ့တလုံးလိုက်ပါဟုတ်ကဲ့ဟုတ်ကြွေးဟုတ်တယ်အဲပြောင်းလာတယ်ဆက်လက်ဆုံးဆက်ကောင်းတယ်လည်းမကောင်းဘူးကောင်းပါလား
ဘိုးကြီးโอเคလားဘိုးကြီးလောက်ပါနေဗျာကျွန်တော်အဲ့ဒီတစ်ထောင်ဒီတစ်ပိုင်းလောက်မနေတော့နေရဘိုးကြီးဖုန်းကတော့ပေါသွားပါပြီတဲ့နော်ဟုတ်ပါဘူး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 တို့တို့လို့ရချက်ကြတဲ့ကျန်တဲ့ကျန်တဲ့ပိုင်းတက်တော့ဘူးဟုတ်တယ်ယူနေတယ်အဲ့လိုလည်းမချမ်းဘူးစဘူးလူကြီးလာပါဘူးဘူးလူကြီးတင်လာလို့ဖြန့်ဖြန့်ပြီဟေးကောင်းပါဗျာဒီတော့ကတောက်ပဲဖြစ်ရဆယ်ဘယ်ဖိုက်ပါဗျာဆယ်ဘယ်ဖိုက်ပါเซเว่นไฟบาก้าวมาเนาะเมลายซาไปเข้าไปจ่าว่ะเอ้ยไฟจ่าเนาะเมลายซาก็แล้วไปเล็กลงจ่าไปจ้ะဒီဘွဲတော့အပေါ်ကြီးငိုရမဲ့ပွဲနေဖြစ်နေပြီတော့ဒီနေ့ရတော့ကျေလို့ညာကျေလို့ချက်ပြေးတယ်ညာကျေလို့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 ကျေ
ไทยเล็บบ่เนาะโอ้มาดูว่าแม่สิแดงผิดตัวได้ป่ะสิแดงมาผมมาเลยอุ้งเหยกูผิดเลยอ่ะแล้วเดี๋ยวจี้อ่ะอบอ่ะไปปีเนี่ยมาเลยเปียอุ๊ยเอาดิว่ะอุ๊ยเอาอลุกิษาเนี่ยเอ๊ะแต่ละอเปียถอดตัวอ่ะเนาะอนาลีลาลุ้นไปอเปียถอดตัวได้ป่ะอุ๊ยสาวละ10บาละ10บาละเนาะลาลุอ่ะเนาะโอเคดีเลยอุ๊ยได้กองละเดี๋ยวละครับเอาล่ะเดี๋ยวไล่โดมาเนาะใส่เงินได้ไล่ไปบาเลยย่าเราเด้อฮะย่าเรา
อยู่ซ้าได้ลูกตุ้ยได้ลูกอ่ะเดี๋ยวใส่ได้ตีไล่หัวไปแล้วไม่ย่าတော့ပါဘူးမတို့ဘူးသိอยู่ရန်လမ်းတွေ့ရတယ်ဖတ်ပြီဘူးပြီးတာဆိုင်ကနေဖတ်ပြီဆိုင်ကနေလူရလူရဆိုင်ကနေပြီးတာဘယ်လိုမျိုးလဲဘယ်လိုပြီးလဲဘယ်လိုလဲဆင်းရဲတယ်ဒါလည်းချင်းရဆိုပါလားဟေးမွန်တယ်လူတွေနေရနားလည်နေတယ်7 lap ပါတယ်နော်ကရောင်းလေးမော်ဒူလာနားလည်မှုမြန်မာတော့တမတ်ပြီးလိုက်ရပြီ7တွဲပါအေးဒီကောင်လေးအေးဒီကောင်လေးနားကနေနားကနေတော့ခံတယ်လက်7မောင်အမလက်7ပါတို့ငါလုတ်ပေးမယ်ဒီနေ့ကြာရင်ခေါ်ရင်ငါလေးပလင်းလေးရှာဒိန်းလေးပလင်းထုတ်ကြည့်လိုက်ကြောင်းနေလို့မဲ့မှာနဲ့နေအနာပေါ်တီးပြီးအုပ်ထားမှာဘာလို့ကြာညှိပြမလို့ပေါ့မယ်မဲ့လေးကိုအနာဘောပေါ်လိုက်မှရမှာမင်းကထွက်မှာဘာကြီးမဲ့ဒီမှာဘေးအမေမင်းဒီပဲအဲ့ဒါလုတ်ပေးမယ်မင်းအကောင်းပြောနေတာငါတို့ရင်တော့ဒီတင်မရပေါ့တော့ပို့ဆိုးရကြီးကြီးเออเอาเดี๋ยวโหยเอ้ยโป้งเราจะด่านี่แหละฮะโหยเฮ้ยไปโหยเล่นโหยกดตอนนี้ละกระเดะละ7มาละเนาะอ่าครับบ่าวเด้อไอ้ตัวนี้ไปไปเลยอ่ะช่องพี่อ่ะลงอ่ะตัวพวกอ่ะไปอ่ะกูยี้เข้าลงมาเลยว่ะเข้าลงมาเลยว่ะไม่รู้ไอ้เราก็ไม่เกี่ยวแล้วกูตะเกียบก้าวมานี่มาตู้ဘာလို့လဲဆက်ကြည့်လိုက်စမ်းတော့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 ဘာလို့လဲဆက်ကြည့်လိုက်စမ်းကြာကြာကြာမှာလည်းကြာလာရိုင်းလိုက်လာကြတော့ရိုင်းလိုက်ဟုတ်တယ်ဗျဘာမှမလုပ်တယ်ဗျခဏကြီးอ่ะအထွဲအထွဲလို့လာဘာလို့လဲဘာလို့လဲဟာကိုကဘာလို့လဲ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 အပရိခဏတဲ့ဆေးပါတော့ပြန်တော့တော့ဒီတော့ဘုရားကတော့မဟုတ်ကြနဲ့ဘာမခက်တော့ပါဘူးလို့မြေမြေနားမှာကတ်နေပါနော်ဒီလိုကဘယ်တော့ပါသွားလဲဘယ်အောင်မေးတာလည်းမသိဘူးနော်အောက်ထပ်ပါရဲ့ငါ9000ရောက်မသိဘူးပေါ့လိုက်တော့ဘယ်ကြော်တဲ့စာပြကလုံးပေါက်ပါခဲ့။အာမကြည့်ဝဲအဲ့လိုတွေပြောမပြောတော့ဘူး။အဲ့လိုပြောဆော်ရှာပြီးတော့မပြောတော့ဘူး။
มันเละไอ้บ้าเนาะเละไอ้บ้าเนาะอ่าเรามาก้าวอยู่เราอือมาจีบก้าวอยู่ที่เดียวกันแล้วก็มุดตัวนั่นเลยไอ้เล็บมาแล้วเนาะกูโดนอ่ะมากว่าหามูอ่ะเล็บตัวจิ้มเหมียวเนี่ยนี่เราอยากชิลุล่ะไปเนาะมาไอ้เล็บมาเนาะ10เมตร10เมตรสกาตัวไอ้เล็บเล็บไอ้บ้าแล้วเนาะไปหมดโหไม่ต้องเรียนรบเลยอ่ะโอ้ปื้นมาเอาได้มั้ยโหดิถ้าลงไงกูไม่ได้อยู่ปื้นมาลงไปได้เนาะเยอะมากจะมาเมียเราเนี่ยเดี๋ยวเอาในมือนี่ต่อเลยอ่ะจริงๆล่ะเออဟုတ်ပါတယ်နော်အပင်မတူအမေခွဲပါနော်ညာရှိတဲ့ညီကိုတွေပါအာတော်တော်ပေါ်နေတာလားမကြီးဝဲခေါ်လာခဲ့ပါလို့ချင်းဝိုင်းအောင်လာခဲ့အာအကြည့်ရမတက်သေးဘူးပေါ့ညီမပါခိန်ပြီးတော့ကြည့်ပြီးလိုက်ချောင်းရဲချောင်းဆက်ပါအေးလက်ညာနာပါတယ်ခိန်ပြီးကြည့်ပြီးလိုက်မယ်လို့မကြီးဝဲအေးလက်ပါပဲနော်ไอ้เล็บบาและไอ้บาซาบิชิโนเนาะและไอ้บาโอเคอ่ะก็พุ่งยื้อไปไปเนาะเลกูอ่ะก็ยื้ออ่ะดิอ๋อไม่ยื้ออ่ะบาดิอูเฮ้ยนะมาถ่ายอยู่ซาบาดิแลชิยะเออบลาบาไอ้เล็บบาเนาะยาวดาเฮ้ยအပေါ်ကဘာဘာအမှန်ကြီးရတယ်ဘာရုပ်တော့ဘာလဲလက်ကတောင်းကြတယ်ချိုးလိုက်ပါအဲ့လက်ပါနော်ချိုးလိုက်အဲ့လက်ပါအားရောပြီးသွားပြီအားယူပါဟေးဟောလိုက်ပါဘယ်သားကြီးဘာဝဲအိတ်ဖြစ်သွားပါပြီနော်ဝဲပါအိတ်ပါနော်လဲလဲအဲ့ဒါအိစတော့ဒီမှာတော်တော်ကောင်းမှုလို့ဆိုရမယ်နော်ဟာဘာလာခဲ့ပါဘူးလို့တန်းတော့တိတ်သွားမှာမလားလားမရေးတော့ဘူးဘာမှရေးတာလဲဘာလို့ဘာလို့เนี่ยเอาเลยอ่ะ1 8บาทเนาะ11 8บาทไปเสร็จเลยไปเลยฮะ11 8บาทไอ้ดูบ้าแล้วปองเลยพี่อ่ะนี่20บาทเลยพี่อ่ะอย่าอยู่เว้ยเอาปองยะอยู่บ่เอาปองยะนี่มาเปียปองอ๋อกูชุซี้รู้สว่าได้เนาะกูเจอมันเลยအဲ့ဒါဆိုလေဟုတ်ကဲ့ပါကြည့်ပါတယ်နော်တွေ့ညီကိုနေရမဖေးရဟုတ်လားခုနကတယောက်လားတော့ကောင်းနေတာတယောက်တွေ့လားအေးဝါပါအမအဲ့11ပါနော်အဲ့11ပါအဲ့11ပါဗျစီလာရင်စီပဲဟိုလာပါလေအဲ့ဒါစားနေတယ်ရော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 ပြေလာမိလိုက်လာပြီလို့အဲလက်လက်မှာအနာကြီးအဝိုင်းပတ်ထားတယ်လက်ဆွတ်ဆွတ်ထားတယ်ပြီလားဟောတော့ရတဲ့ပြီလား
9 11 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 9 11
ဒီနိုင်ရဲ့စာရေးကလုံးပေါ်တော့ခဲ့ပြီ ဘာလို့အဲ့ဒီဘာလို့အဲ့ဒီဘာလို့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 ဘာလ
ညောင်မိတာနားကမှာဘေးကဘူးသိမှာမင်းလာကြီးပြီးပါတော့ဒါပဲနေချနေတာအဲ့တော့မမေတို့နိုင်ငံကပေါ့ကျော်ကြီးကိုပြောင်းကြီးအဲ့တော့မပြီးပါဘူးအဲ့ဒီထိုးတဲ့ကိစ္စကိုပြောင်းရှိခိုင်းတာဝိဇေအေဒါကဒါတူစတိုင်မှာပေကိုစတိုင်မှာတော့သူက trainer တကူပါစိုက်ပြီးမင်းလေးစိတ်သူပါပြီးပရိယဟာပါပါပါကျားလိုက်ပြောမယ်အဲ့ဒါကဘယ်ဆောက်မှုကတူတယ်ဟေးဒီတော့မလို့လို့ဒီပါလေအတတ်တင်ရောက်တာဟေးကြက်တက်သွားရင်ဘယ်လောက်ဆုံးရရရပါမယ်ပါပါဗျာသလုံးပြီးသွားရပါပြီလားဘာတဲ့ဒီလိုလေးကြလောက်များတာဒါကိုသူစီကြမုသားမှာတော့ကိုသတိရှိအောင်နော်သတိလို့လို့မရပါဘူးဒါပြည့်ပြည့်ပစ္စည်းတွေ့မှာပါပို့ပြီးတော့ဝိဇာမှာနော်ကြောင်းဝါမှာပါနေကြောင်းဝါကြိုက်ကြောင်းဝါဘာလဲဒီစီပေါ့ကွာညနာမှာပဲကွာဒါတည်းဆေးဝါးတော့ပြိဿတယောက်မျက်နှာကိုထိရပါနှစ်ခါပေါက်ပါပါเฮ้ยဟုတ်ပြီလားဗျာဟုတ်ပါပါဘုရားကြီးမတော်ကတော့လေးကအုပ်စုတဲ့နေရာရရှိသွားပြီဟုတ်ဟုတ်လက်ပါလက်ပါပဲနော်ဟုတ်လက်ပါဘိုးရ
ကောင်းသားတွေရဝေထားတာနှစ်ခါဝိုးတော့လာလာတောက်သားကြရောလာဟုတ်ပါပဲเนาะညနေကို4:00ဝန်းကြီးပါတယ်ဟောပြီးရမှာကွာဟုတ်လက်ပါပဲเนาะဟုတ်လက်ပါပဲဟုတ်လက်ပါเอ๊ะฮัลโหลเลยแล้วหอบป่ะแล้วหอบป่ะถ้ามันไม่เปลี่ยนไม่เชื่อยืนเลยโนนเลยโนตําแหน่งโนไม่อยากได้ป่าวเนาะวาดูเว้ยตันนี้เนี่ยเดี๋ยวเว้ยเดี๋ยวๆหอบแล้วป่ะแล้วหอบแล้วป่ะเนาะไอ้เลยจ้ะไอ้ตาอย่าหยีบามีจ่อแล้วมั้ยเนี่ยดูเราบ้าไปแล้วเนี่ยเอาดิกูจะほうでほうでいいのかな。ほうで。快樂出來了喏，跑過來了，喂，喏。那個不要搞了去了，關的沙邊沒跑過，公開沙邊的啊，搞笑跑了。啊快了吧。快了出過來了喏。我們離快跑不要再了。哈哈不對了吧。去了去了。我們要อาดิล่ะวันน่ะเยอะๆไม่หอบหรอกโกเลยเอาล่ะอันไหนชมไม่สิบาเนาะมาเสร็จแล้วดิครับพี่โจ้ครับชิชิพี่โจ้เนาะต่อแล้วต่อแล้วครับอีเซียก็อีเซียออกมาตามเหมียวดิชาวเลยน้าสู้ครับควายโชว์ไว้เนาะကိုစုံတော့ပါเนาะဒီကတော့မကောင်းပါပဲနဲ့အထက်ခင်လာတွေနဲ့ကျွန်တော်မင်းသားကြီးမောင်သူဂရုံးလေးတဲဝဲနှစ်ပွဲတော့မင်းသားကြီးတို့အနိုင်